ကျွန်တော်တို့မြန်မာနိုင်ငံမှာလူပေါင်း900ကျော်စုဆိုင်လုံမှုဖြစ်ပွားခဲ့တယ်ခုလိုဖြစ်ရမျိုးတွေကတခြားသောနိုင်ငံတွေမှာပဲဖြစ်နေတာလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒီလိုဖြစ်ရမျိုးရှိခဲ့ဥပါတယ် ပေါင်း900ခုနှစ်ဆယ်ရှိခုနှစ်လောက်တုန်းကဂိုင်ယာနာမှာလူပေါင်း900ကျော်စုဆိုင်လုံမှုဖြစ်ပွားခဲ့တယ်ဒီလူပေါင်း900ကျော်တိတိကျကျပြောရရင်900နဲ့မှာဆက်ရှိအောင်အဲ့ဒီအထက်ကမှအယောက်300လောက်ကဒီအရွယ်မရောက်သေးတဲ့ကလေးတွေကြီးပဲနောက်ပြီးတော့ဒီစုဆိုင်လုပ်သွားတဲ့သူတွေအကုန်လုံးကသူတို့ဟာသူတို့သဘောနဲ့သူတို့စုဆိုင်လုပ်သွားကြတာမျိုးအဲ့ဒီလူ900ကျော်လုံးကိုစုဆိုင်လုပ်သွားရအောင်ဂျင်ကျ
အဲ့တော့လူတယောက်ရဲ့စကားတစ်ခုကြောင့်ကိုယ့်ဟာကိုယ်စူဆိုင်လို့ရလောက်အောင်ဒီကောင်တွေကယူနေတာလားဘာလားဆိုပြီးတော့မေးစရာမေးခွန်းတွေကအများကြီးမှအများကြီးပဲထွက်လာကြတယ်။နောက်ပြီးတော့ဒီအဖြစ်အပျက်ကြီးတစ်ခုလုံးကကျွန်တော်တို့ဒီကဘာပေါ်မှာရှိနေတဲ့နိုင်ငံအသီးသီးရဲ့မတူညီတဲ့ဘာသာတိုင်းအတွက်သင်ခန်းစာယူစရာတစ်ခုဖြစ်လာခဲ့ပါ။အဲ့တော့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးကျွန်တော်ဘာကိုမှမပြောခင်ကျွန်တော်ရဲ့ audience တွေဒီနေ့တစ်ခုတည်ထားစေချင်တာကဒီအဖြစ်အပျက်တွေအကုန်လုံးက1998ခုနှစ် November 18ရက်နေ့မှာဖြစ်ခဲ့တယ်ဆိုတာမှန်ပေမဲ့ဒီ1998ခုနှစ်မတိုင်ခင်1960နဲ့1980ဆိုတဲ့ကြာကာလအချိန်တခုကဒီအမေရိကမှာအရက်ဖက်အခွင့်အရေးလှုပ်ရှားမှုတွေနောက်ဒီ BNN စစ်ပွဲဆန့်ကျင်ဆန္ဒပြမှုတွေနောက်ပြီးတော့ဒီအကြမ်းဖက်မှုတွေနဲ့တကယ်ကိုမှယုံရင်းဆန်ကပ်ဖြစ်နေတဲ့အချိန်မှာဒီလူပေါင်း900ကျော်ကိုတနေတဲ့အပြောက်ဖြောက်ခဲ့တဲ့လူရဲ့နာမည်ကဂျင်ဂျုံ1931မေလ23 US မှာမွေးတယ်။ချင်းစီရဲ့လမ်းဘေးကကြီးပြင်းလာခဲ့ရတဲ့ဆိုပေမဲ့ကျောင်းပညာရေးမှာအရန်ကိုတော်ခဲ့တာကြောင့်ဘယ်တာတက္ကသိုလ်ကနေဘွေရခဲ့တယ်။အဲ့ဒီအပြင်ကမှသူ့မှာတခြားတက်မြောက်ထားတဲ့ပညာတွေလည်းအများကြီးရှိပါသေးတယ်။ပထမတစ်ခုကတော့ဒီ Astrologerဘေးရင်ဆရာတယောက်ပါဒီဘေးရင်ဆရာဆိုတာကတော့အားလုံးသိကြတဲ့အတိုင်းပဲမှားတာမှန်တာနောက်မှတကန်တာသူ့ကိုယုံကြည်တဲ့လူတချို့ရဲ့အယူသေးပေးမှုတွေလေးစားမှုတွေကိုရထားတဲ့သူတယောက်ပါဒါပေမဲ့ကျွန်တော်တို့ဒီအတူယောင်ဘေးရင်ဆရာတွေဒီဘိုးတော်လူလူဘွားတော်လူလူဒီနဂါလူလူဖားလူလူအဲ့ဒါလိုမျိုးအယောင်ဆောင်တော်တော်များများစမ်းထားတဲ့အချိန်ချင်းရှိပါတယ်အဲ့ဒါကတော့တိုင်းပြည်စင်းရဲမွဲတည်ပြီးတိုင်းသူပြည်သားတွေဒုက္ခရောက်နေတဲ့အချိန်ပါနောက်တစ်ခုဂျင်ကျုံးက psychological သမားတယောက်ဒီနေရာမှာတော့မသိတဲ့သူတွေအတွက် సై ဝါအကြောင်းကိုနည်းနည်းပြောရပါဘူးဒီ సై ဝါစာအုပ်ဖတ်ဦးတဲ့သူတွေဆိုရင်သိပါလိမ့်မယ်ဒီ సై ဝါစာအုပ်ဖတ်တဲ့သူတွေကကျွန်တော်တို့လိုသာမန်သူတွေထက်နည်းနည်းလေးပိုပြီးတော့မှထူးကြပါဘာထူးကြတာလဲဆိုတော့ဒီ సై ဝါစာအုပ်ကိုဖတ်ဦးတဲ့သူကတခြားသောလူတယောက်ကိုဘယ်လိုမျိုးတွေစိတ်တက်ကြအောင်လုပ်ရမလဲဘလိုမျိုးတွေစိတ်နာသွားအောင်ဘလိုမျိုးစကားလုံးတွေကိုတုံးရမလဲဆိုတာတွေနောက်ဆုံးသူကိုယ်တိုင်ကဓာရီကိုမလုပ်ဘူးဆိုရင်တော့မှသူများစကားတစ်ခုပြောလိုက်တာနဲ့ဒီလူကငါစီကနေဘလိုအကြောင်းအရာတွေကိုနှိုက်ယူနေတာလဲဆိုတာကိုသိနေတဲ့စိတ်ပညာရဲ့ပါတာရတစ်ခုဒါကဗီဒီယိုရှင်ဒီမှာဆိုလို့ကျွန်တော်အတူချုံးပြီးပြောတာပဲဒီ సైవర్ ဆန်ဆန်စကားလုံးမျိုးတွေကိုဒီ5 industry မှာတော့ထင်ထင်ရှားရှားကြီးမြင်ရမှာပါအဲ့ဒါမျိုးတွေကိုလည်းဂျင်ကျုံးကတက်ပါနောက်တစ်ခုဂျင်ကျုံးကဘာသာရေးကိုအဓိကထားတဲ့တရားဟောဆရာတယောက်ဒီတရားဟောဆရာကမှဘွဲဒီအများကြီးပေးအချင်းခံထားရတဲ့တရားဟောဆရာတယောက်ဖြစ်တယ်လို့ဒီ1955ခုနှစ်မှာဒီပြည်ပတံပဲဆိုတဲ့ဘုရားကျောင်းကိုတည်ဆောက်ခဲ့တယ်။နောက်ပြီးတော့သူဖွဲ့စည်းထားတဲ့ဘာသာရေးကိုကြည့်ရင်လည်းလူမဲမကွဲကြဘူးအကောင်လုံးကိုရောပြီးတော့မှဖွဲ့စည်းထားတယ်။ဒါပေမဲ့1960မှာတော့ဒီနျူကလ িয়ার စစ်ပွဲကြီးနောက်ထပ်တစ်ကြိမ်ထပ်ပြီးဖြစ်တော့မယ်ဆိုပြီးတော့ဂျင်ကျုံးကဟော်ကိန်းထုတ်ခဲ့တယ်။ဘာလို့အဲ့ဒီအချိန်ကျမှဒီဟော်ကိန်းကိုသူကထုတ်ခဲ့တာလဲဆိုရင်ရှေ့ဆုံးမှာကျွန်တော်ပြောခဲ့တဲ့1960ဆိုတဲ့အချိန်ကသူတို့နိုင်ငံမှာပြည်ရင်းစစ်တွေအရန်ကူမှာဖြစ်နေတဲ့အချိန်မို့လို့ပါဒီနေရာမှာသူဆက်ပြောထားတာကတကယ်လို့များနျူကလ িয়ার စစ်ပွဲဖြစ်လာမယ်ဆိုရင်ဘေးကင်းမဲ့နိုင်ငံ9နိုင်ငံရှိတယ်ဆိုတာကိုပါတခါတည်းပြောခဲ့တယ်အဲ့ဒီအထက်မှာကယ်လီဖိုးနီးယားနိုင်ငံကလည်းထိတ်ဆုံးကပါလာခဲ့ဒီလိုနဲ့ပဲသူ့ရဲ့ဖခင်ကြောင့်ကယ်လီဖိုးနီးယားကိုပြောင်းရွှေ့ခဲ့တယ်ဒီ1989လောက်မှာဆိုရင်ဒီဆန်ဖရန်စစ္စကိုမှာသူ့ရဲ့ရုံးချိုးကိုတောင်တည်ထောင်နေပြီဖြစ်တယ်လို့အဲ့ဒီအချိန်မှာဆိုရင်လည်းသူ့ရဲ့နောက်လိုက်တွေက follower 1000လောက်တောင်ရှိနေပြီပေါ့လေအဲ့ဒီမှာသူကဘာတွေလုပ်တယ်လဲဆိုရင်ခုနကသူတက်ကြွန်းထားတဲ့လောက်ဒီဘေးရင်တွေဟောတယ်ဒီဘာသာရေးဆိုင်ရာတရားပွဲတွေလုပ်တယ်ဒီသူ့ရဲ့အသက်ဖန်တီးမဲ့ဘာသာရေးအဖွဲ့အစည်းတွေကိုစီးယုံတယ်ပရာဟိတတွေလုပ်ပြတဲ့အပြင်ကိုမှဒီနိုင်ငံရေးလှုပ်ရှားမှုတွေမှာပါပါဝင်လာခဲ့တယ်ဒီနိုင်ငံရေးသမားတော်တော်များများနဲ့လည်းကောင်းမွန်တဲ့ဆက်ဆံရေးတွေအများကြီးရှိလာခဲ့တယ်သူ့ရဲ့နောက်လိုက်တွေကလည်းအရင်ကထက်ပိုပြီးများလာခဲ့တယ်သူ့ကိုယုံကြည်တဲ့သူတွေကလည်းတနည်းတခြားတော်တော်လေးကူမှများလာခဲ့ဒါပေမဲ့လည်းပြဿနာကအဲ့ဒီမှာစတယ်သူ့ရဲ့ဘာသာရေးမှာသုံးဖို့အတွက်လှူထားတဲ့ပတ်စံတွေအကုန်လုံးကိုဂျင်ကျုံးကဖြောင်ပစ်လိုက်တာပါဒါပေမဲ့လည်းတိတ်မကြလိုက်ပါဘူးဂျင်ကျုံးကအလှ
ဒီပတ်စံတွေပဲကရရတယ်ဆိုရင်ရှေ့မှာကျွန်တော်ပြောခဲ့တဲ့အလှူငွေတွေကိုဖြောင်းချခဲ့တဲ့ကယ်လီဖိုးနီးယားကနေပဲရခဲ့တာဒီလိုနဲ့ပဲနောက်ဆုံးမှာတော့အခုလူပေါင်း900ကျော်စုဆိုင်လုပ်တဲ့ဂိုင်ယာနာကိုရောက်လာခဲ့တယ်ဒီကယ်လီဖိုးနီးယားမှာလောက်ခဲ့တဲ့အချိန်မှာတော့ဒီဂျွန်စတောင်းဆိုတဲ့ဒီဘာသာသစ်မျိုးသစ်ကိုတီထောင်ပြီးတော့သူကသူဘေးရင်ဟောတဲ့တရားဟောဆရာလုပ်တဲ့ဒ
Safari Channel ကတော့မှာစကားရရလောက်အောင်နာမည်ကြီးခဲ့သလိုဒီသတင်းလေးကလည်းအခုကျွန်တော်တို့နေတဲ့နေရာတွေစီကိုပါရောက်လာခဲ့ပါတယ်ဒီစကားတွေကိုလည်းကြည်ဘူးတဲ့သူတွေရှိလောက်မယ်လို့လည်းကျွန်တော်ထင်ပါတယ်နောက်တစ်ခုကတော့ဒီနေ့အချိန်ထိတကပါလုံးမှာနာမည်ကြီးနေတဲ့ဒီအတန်ထွက်ပြီးဖတ်ရင်တည်တတ်တယ်ဆိုတဲ့ဂျပန်နိုင်ငံကတိုမီနိုဟဲဆိုတဲ့ဂျင်စာတဲ့ကဗျာပါအဲ့ဒီကဗျာပေါ်လာခဲ့တဲ့အချိန်ကိုပြန်ကြည့်ရင်လည်းဒီဂျပန်နိုင်ငံသူနိုင်ငံသားတွေဒုက္ခရောက်နေတဲ့အချိန်ဒုတိယကမ္ဘာစစ်တွင်းမှာပေါ်ပေါက်လာခဲ့တာနောက်တစ်ခုဒီဟန်ဂရီရဲ့စူဆိုင်တောင်းအဖြစ်ဒီနေ့အချိန်ထိနာမည်ကြီးနေတဲ့ဂလိုမီဆန်လေးဆိုတဲ့တခြင်းပါအဲ့တခြင်းပေါ်ပေါက်လာခဲ့တဲ့အချိန်တစ်ခုကိုပြန်ကြည့်ရင်လည်းဒီပထမကမ္ဘာစစ်နဲ့ဒုတိယကမ္ဘာစစ်ကြားထဲမှာပေါ်ပေါက်လာခဲ့တာစာပြီးပေါ်လာတုန်းကလည်းတခြင်းရဲ့နာမည်ကဂလိုမီဆန်လေးမဟုတ်ပါဘူး The War is Ending မှာဒီကမ္ဘာကြီးပြတ်သုံးတော့မယ်ဆိုတဲ့ကောင်းစဉ်နဲ့ထွက်လာခဲ့တာဒီဘီလီဟောလီဒေးပြန်ဆိုတဲ့အချိန်ကြမှာပဲဂလိုမီဆန်လေးဆိုပြီးတော့ဖြစ်သွားခဲ့တာဒါပေမဲ့အခုလိုဖြစ်ရမျိုးတွေကတခြားသောနိုင်ငံတွေမှာပဲဖြစ်နေတာလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒီလိုဖြစ်ရမျိုးရှိခဲ့ဘူးပါဒါကိုတော့သိတဲ့သူတွေသိလောက်မှာပါတချို့တွေကြတော့လည်းပြောကြတာပဲဒါတွေအားလုံးကဖြစ်ရောဖြစ်စင်နေပါဆိုပြီးတော့အမျိုးမျိုးပြောကြတယ်အမှန်တကယ်တော့ဒါတွေအားလုံးကဖြစ်ရောဖြစ်စင်နေမဟုတ်ပါဘူးရိုးလုံးစင်တစ်ခုလိုကိုဖြစ်နေခဲ့တာပါတန်တာတွေကိုမကြည့်နဲ့အခုကျွန်တော်တို့လက်ရှိအချိန်နဲ့2020လောက်ကနေစပြီးတော့အခု2024ရောက်တဲ့အချိန်ထိခင်ဗျားတို့ကျွန်တော်တို့အကုန်လုံးမြင်နေကြရတာပဲဒီတရုတ်နိုင်ငံကမလာတဲ့ဒီစတော်အယုတ်ကြီးတွေနောက်ဒီဘိုးတော်လိုလိုဘွားတော်လိုအတုအယောင်ဘေးရင်ဆရာတွေဒီငကားလိုလိုဖားလိုလိုအများကြီးမှအများကြီးပါဒါပေမဲ့လည်းဒါတွေအားလုံးကမရှိဘူးလို့လည်းကျွန်တော်မဆိုလိုပါဘူးဒါပေမဲ့ဒါတွေအကုန်လုံးကတိုင်းပြည်စီပင်သားရွာပြောနေတဲ့အချိန်ဒီတိုင်းသူပြည်သားတွေချမ်းသာနေတဲ့အချိန်မှာပေါ်မလာဘဲနဲ့ဘာလို့အခုလိုမျိုးတိုင်းသူပြည်သားဒုက္ခရောက်နေတဲ့အချိန်ကြီးကြမှာတူးထက်ငါနင်းလန်းငါလာပေါ်လာရတာနောက်ပြီးတော့သူတို့တွေစီမှာတကယ်ပဲအဲ့ဒီလိုမျိုးအစွမ်းတွေရှိနေတာအစွမ်းတွေတကယ်ရှိရဆိုရင်လည်းအခုအချိန်နေအားလုံးသိကြတဲ့အတိုင်းပဲကယ်တင်လိုက်ပါဘာလို့မကယ်တင်ကြတာမကယ်တင်နိုင်တာလားဒါမှမဟုတ်ကယ်တင်ဖို့အစွမ်းမရှိတာဒါတွေအကုန်လုံးကခင်ဗျားတို့ကျွန်တော်တို့အားလုံးတို့စဉ်းစားစရာတစ်ခုပါအဲ့တော့အကုန်လုံးကိုတေချာပြန်ကြည့်လိုက်ရင်အခုလိုမျိုးအခြေအနေတွေအားလုံးကတိုင်းပြည်ဆင်းရဲနေတဲ့အချိန်တိုင်းသူပြည်သားတွေဒုက္ခရောက်နေတဲ့အချိန်မှာပေါ်ပေါ်လာတတ်ပါဒါပေမဲ့လည်းဒီလိုအခြေအနေမျိုးတွေကိုအခွင့်ကောင်းယူပြီးတော့ချမ်းသာသွားတဲ့သူတွေလည်းရှိတယ်လို့ချမ်းသာဖို့ကြိုးစားနေတဲ့သူတွေလည်းရှိပါတယ် So anyway ချင်းချက်တစ်ခုအနေနဲ့ပြောစရာတစ်ခုရှိတာကကိုအရန်ချင်းရတဲ့ကိုမိသားစုဝင်တယောက်ကိုဆုံးရှုံးလိုက်ရတဲ့ဘယ်နာရေးအတုပမှမဆိုထဲနိုင်တဲ့သူကတော့ပြောကြတာကြီးပဲအဲ့ဒီအချိန်မှာကျွန်တော်တို့တွေကိုယ်တိုင်ကဖဲရွက်တရွက်ဖြစ်မနေဘူးကိုတော့အရန်ကမှအရေးကြီးပါတယ်ဆိုတော့ဘာလို့